မြဲကလေးတွေကိုပေါ့နော်အမြဲတမ်းပြောပြတယ်ပေါ့ကိုအိမ်မှာစားသလိုမျိုးမင်းတို့ဖြစ်တယ်လို့လို့မရဘူးပေါ့နော်မင်းတို့ကအများအတွက်လောက်တာဖြစ်တဲ့အတွက်တေချာလေးစနစ်တကျလေးနဲ့တန်ရှင်းလေးနဲ့ဒါပြုလို့ဆောင်ရွက်ရမယ်ပေါ့နော်ပြီးတော့နွားတို့ဖြစ်တဲ့အတွက်အထူးကျူးဆိုင်ရတယ်ပေါ့မင်းတို့ပေါ့နော်အလုံးဝင်ချင်မှာဘာရင်လောက်ရလဲဆိုလို့ရှိရင်မင်းတို့ရည်နွေးဥတည်ပြီးတော့မှမင်းတို့အသုံးပြုမဲ့ဥတွေခွက်တွေအားလုံးကိုမင်းတို့ရည်နွေးနဲ့အရင်ဆုံးပို့တက်ရတယ်ပေါ့နော်ပြီးတော့မှဒါလှုပ်ရှားရှိတာတွေဆက်ပြီးတော့မှလုပ်ရတယ်မင်းတို့တာရှည်ခံစေးကတော့မင်းတို့လုံးဝမတုံထားပါဘူးဒါပေမဲ့ပေါ့နော်မင်းတို့ရေခဲတစ်တာထဲမှာမင်းတို့ပေါ့နော်ထည့်မယ်ဆိုလို့ရှိရင်မင်းတို့9ရက်ကနေ9ရက်တီတော့ဒါထားလို့ရတယ်ပေါ့နော်နွားတို့ကိုမလိုင်ကျနေအောင်မင်းတို့တိချာစနစ်တကျကြိုချက်ထားတာဖြစ်တဲ့အတွက်အနက်မွေမွေလေးနဲ့အရန်ကိုမှတောက်လို့ကောင်းပါတယ်မင်းတို့ကစီချိုသမားတွေအတွက်ကောမင်းတို့ကလေးတွေအတွက်ကောအဆင်ပြေအောင်လို့နိုးရှူကားရောမင်းတို့ရှူကားရော2မျိုးလုံးကိုဒါထုတ်လုပ်ပေးထားပါတယ်